ကျေးဇူးတော်ရှင်ဧကမဟာကမထာနာစရိယဗဒ္ဒနာတံဝရမုံလေဆရာတော်ဘုရားကြီး20ရက်5လ2005ခုနှစ်နေ့လယ်2နာရီတွင်ဟောကြားဆုံးမတော်မူအပ်သောခန္ဓာဉာဏ်ရောက်ဒိဋ္ဌိဖြုတ်ပဋိစ္စသမုပ္ပါတရားတော်အမှတ်14အနန္တောအနန္တ5ပါးကိုအာယုံပြု၏ညီညာဖြတ်ဖြတ်ကြောကြတရားယရဏတရားယရဏသံဃာယရဏမိပါရှင်သမားတို့အားယောတေမြတ်တို့လက်ဆောင်ဝိရှိခိုးပူဇော်ဘုညောမလျောက်တော်ကြသောပူဇော်တပနာမစေရဏတရားပညာဝိရိယတို့ကြောင့်မိတို့အလိုရှိတောင်းတအားသောမောဩမတိအမြဲလေသောနိဗ္ဗာန်တော်၎င်းဒုက္ခခါသိမ့်ချွန်ခြင်းရာပြတ်သောနိဗ္ဗာန်တော်၎င်း1500ခိရေသောချုပ်ရခြင်းကသင်္ဃာပြတ်သောနိဗ္ဗာန်သို့၎င်းမိမိတို့ယခုအာထုတ်ဆက်ဖြစ်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ညာအတွက်ကျေးဇူးပြုနိဗ္ဗာန်တော်မြဲမောက်ပြုလည်းနိုင်ကြသည်ဖြစ်စေသုဝန္တောနာလပြာဝိညာဉ်မလာသာတခုဝိညာဉ်ရစာရဝါစာဝိညာဉ်စာဒုက္ခစာယေဟုအလောဒီကြောင့်တော်သုခမသုခတော်သုခကြောင့်တော်နာဂတ်တော်အင်္ဂါ12ပါးဝိဇာသင်္ခါရဝိညာဉ်နာယုတ်တာယနာပါသဝေဒနာနာဥပါဒနာအမောသာတိဇာနာေဘူးများနှင့်ဝိသေကသာသုံးပါအစဒီကာရရဲ့ဝိသေကမဆက်ဝိသေကရဲ့နာယမဆက်ကာမတော်ရဲ့ဇာတိကမဆက်တရားမူလနာရဲ့ဝိသေကဝိကုံဝနှင့်ဝိသေကဝိကာမဝိဝိကာမဝိကာလသုံးပြာဝိသေကဝိကာလဝိသေစေဝကာလအမေတ္တနာယကာလ620တရားမြတ်ပါပါသုခပါသုခိယပါပါသုခပါသုခိယပါပါနာဂသုခိယပါပါအတေးအကြောင်းအခြေရာ5ပါးကိုဖော်ပြပါဝိသေကဝိမာရအနာဥပါဒဘောဩ
ဝိသသင်္ခါရတဏှာဥပါဒံဘဝဝက်အနေနဲ့ဘဝထဲတွေ့မှာလေကိလေသာနဲ့ကမ္မဝကိုပိုင်းခြားပြီးတော့ထောက်ပြပါကိလေသာနဲ့ကမ္မဝကိုအခြေရအနေနဲ့ဘယ်ချင်းရတဲ့တွေ့မှာလဲအတိတ်ကြောင့်အခြေရ၅ပါးဆိုတာဘာပါခေါ်တာလဲဝိသသင်္ခါရတဏှာဥပါဒံဘဝသစ္စာဘောတော့ဘာသစ္စာလဲအကွက်နေနဲ့ပဲကွက်မှာပိဿုပ္ပန်အကြောင်းအခြေရ၅ပါးပေါ်ပြပါတဏှာဥပါဒံဝဥစ္စာသင်္ခါရဝက်အနေနဲ့ဘဝထဲတွေ့မှာလဲဣရိတောက်နဲ့ကမ္မဝကိုပိုင်းခြားပြီးတော့ထောက်ပြပါဣရိတောက်နဲ့ကမ္မဝကိုအခြေရအနေနဲ့ဘယ်ချင်းရတဲ့တွေ့မှာလဲပိဿုပ္ပန်အကြောင်းအခြေရ၅ပါးဆိုတာဘာပါခေါ်တာလဲတဏှာဥပါဒဝဥစ္စာသင်္ခါရသစ္စာဘောတော့ဘာသစ္စာလဲအကွက်နေနဲ့ပဲကွက်မှာသုံးကွက်ကသမုဒိယသစ္စာတက်ကွက်ကသမုဒိယသစ္စာအခေါ်မတူဘူးလားအခေါ်တူညာတော့လဲအတိတ်နဲ့ပိဿုပ္ပန်မခြားနာဘူးနော်အတိတ်ဆိုတော့လွန်ခဲ့ပြီးပြီအသုံးချလို့ရမှာအတိတ်ကသမုဒိယသစ္စာဘလူဥရှိတယ်ပိဿုပ္ပန်သမုဒိယသစ္စာဘလူဥရှိတယ်ပိုင်းခြားသိဖို့မလိုဘူးလားပိဿုပ္ပန်အကျိုးချေရ၅ပါးပေါ်ပြပါဝိညာဏတဏ္ဍဖတ်တဝေဒနာဝက်အနေနဲ့ဘဝတည်းတွေ့မှာဝိပါကဝက်ဆိုတာဘာပါခေါ်တာလဲဝိညာဏတဏ္ဍဖတ်တဝေဒနာအချင်းရအနေနဲ့ဘယ်ချင်းရတဲ့တွေ့မှာလဲပိဿုပ္ပန်အကျိုးအခြေရ၅ပါးဆိုတာဘာပါခေါ်တာလဲဝိညာဏတဏ္ဍဖတ်တဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမရခန္ဓာ၅ပါးသစ္စာဘောတော့ဘာသစ္စာအကွက်အနေနဲ့ပဲကွက်မှာအနာကအကျိုးအခြေရ၅ပါးပေါ်ပြပါဝိညာဏတဏ္ဍဖတ်တဝေဒနာအချင်းရအနေနဲ့ဘယ်ချင်းရတဲ့တွေ့မှာလဲအနာကအကျိုးအခြေရ၅ပါးဆိုတာဘာပါခေါ်တာလဲဝိညာဏတဏ္ဍဖတ်တဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာအကွက်အနေနဲ့ပဲကွက်မှာပရိစ္ဆဒအကွက်ဘယ်နှကွက်ရှိတကွက်နဲ့ဘယ်နှပါ၅လေးလီဒီရှစ်သွဲကိုလွန်လေပြည့်သောအတိတ်ကာလကိုပေါ်ပြပါဝိသသင်္ခါရဝက်အနေနဲ့ဘဝထဲသွင်းမလားဣရိတောက်နဲ့ကမ္မဝကိုပိုင်းခြားပြီးတော့ထောက်ပြပါ
ကိလေသာနဲ့ကမ္မဝတ်ကိုကာလအနေနဲ့ဘယ်ကာလတည်းတွင်မှာလဲလွန်လေပြည့်သောတိတ်ကာလဆိုတာဘာခေါ်တာလဲဝိဇ္ဇာသင်္ခါရအလွှာအနေနဲ့ဘယ်လွှာတည်းတွင်လဲတိတ်ကြောင့်တလွှာဆိုတာဘာခေါ်တာလဲဝိဇ္ဇာသင်္ခါရသစ္စာပရောပသစ္စာအကွေ့အနေနဲ့ပဲကွက်မှာယခုဖြစ်စေပိဿုပံကာလပေါ်ပြပါယခုဖြစ်စေကိုပေါ်ပြပါဝိညာဏတနာဖတ်တာဝေဒနာဝက်အနေနဲ့ဘယ်ဝက်တည်းတွင်မှာဝိပါကဝက်ဆိုတာဘာခေါ်တာလဲဝိညာဏတနာဖတ်တာဝေဒနာကာလအနေနဲ့ဘယ်ကာလတည်းတွင်မှာလဲယခုဖြစ်စေပိဿုပံကျိုးကာလဆိုတာဘာခေါ်တာလဲဝိညာဏတနာဖတ်တာဝေဒနာအလွှာအနေနဲ့ဘယ်လွှာတည်းတွင်မှာပိဿုပံကျိုးတလွှာဆိုတာဘာခေါ်တာလဲဝိညာဏတနာဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဘောပါသစ္စာအကွက်နေနဲ့ပဲကွက်မှာပိဿုပံကာလဆက်ပြီးပေါ်ပြပါတဏှာဥပါဒကမ္မဘောဝက်အနေနဲ့ဘဝတည်းတွင်မလဲကိလေသာနဲ့ကမ္မဝကိုပိုင်ချပြီးတော့ထောက်ပြပါကိလေသာနဲ့ကမ္မဝကိုကာလနဲ့ဘယ်ကာလတည်းတွင်မှာလဲပိဿုပံအကြောင်းကာလဆိုတာဘာခေါ်တာလဲတဏှာဥပါဒကမ္မဘောအလွှာအနေနဲ့ဘယ်လွှာတည်းတွင်မလဲပိဿုပံအကြောင်းတလွှာဆိုတာဘာခေါ်တာလဲတဏှာဥပါဒကမ္မဘောသစ္စာဘောတော့ဘာသစ္စာလဲအကွက်အနေနဲ့ပဲကွက်မှာနောင်ဖြစ်လက်တဲ့အနာဂတ်ကာလပေါ်ပြပါဓာတိဇာမရဏဝက်အနေနဲ့ဘဝတည်းတွေ့မလဲဝိပါကဝက်ဆိုတာဘာခေါ်တာလဲဓာတိဇာမရဏကာလအနေနဲ့ဘယ်ကာလတည်းတွေ့မှာလဲနောင်ဖြစ်လက်တဲ့အနာဂတ်ကာလဆိုတာဘာခေါ်တာလဲဓာတိဇာမရဏအလွှာအနေနဲ့ဘယ်လွှာတည်းတွေ့မလဲအနာဂတ်ကျိုးတလွှာဆိုတာဘာခေါ်တာလဲဇာတိဇာမရဏခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဘရောဘာသစ္စာဒုက္ခသစ္စာဆိုတာဘယ်သဘောခေါ်တာလဲခန္ဓာ၅ပါးဖြစ်ပြမရဖြစ်ပြဘာသစ္စာလဲအကွက်နေနဲ့ပဲကွက်မှာလေးကွက်ကဒုက္ခသစ္စာနှစ်ကွက်ကဒုက္ခသစ္စာအခေါ်မတူဘူးအခေါ်တူ냐တဲ့ပိဿုပန်နဲ့အနာဂတ်မချာနာဘူးအနာဂတ်ရောက်ပြီလားမရောက်တဲ့အသုံးချလို့ရပါခုရောက်ဆက်ပဲကွက်မှာလားပရိစ္ဆသမုပ္ပန်အဖြစ်အကွက်ဖန်အကွက်ရှိတဲကွက်လည်းဘယ်နှပါငါလေးလီဤရှိသွဲကိုတ
ကိလေသာဝတ်ကာမဝတ်ဝိပါကဝတ်ကိလေသာဝတ်ဘယ်နှပါလဲကာမဝတ်ဘယ်နှပါလဲဝိပါကဝတ်ဘယ်နှပါလဲကိလေသာဝတ်၃ပါးကိုဖော်ပြပါသစ္စာ၄ပါးကိုမသိတာခန္ဓာ၅ပါးကိုမသိတာအာရဏ12ပါးကိုမသိတာဓာတ်18ပါးကိုမသိတာရိစ္ဆသုတ်ပတ်တရားတော်ကိုမသိတိတိတိထိုက်တဲ့တရားကိုမသိလို့အဝိဇ္ဇာလို့မခေါ်လားသိရင်ဝိဇ္ဇာပေါ့ဤခန္ဓာအာနဓာတ်သစ္စာတရားပေါ်မှာလူနဲ့ဓမ္မတတ်တော်လို့နှလုံးသွင်းမှားတာကိုနှလုံးသွင်းမှားတာအဝိဇ္ဇာနော်ဤခန္ဓာအာနဓာတ်သစ္စာတရားကြီးကဖြည်းပြီးတော့မပြည့်လားဟာသစ္စာလဲဒုက္ခသစ္စာတရားကြီးမထင်ရှားဘူးလားဤဒုက္ခသစ္စာတရားပေါ်မှာလူချမ်းသာနဲ့ချမ်းသာဗြဟ္မာချမ်းသာလို့နှလုံးသွင်းမှားတာကိုနှလုံးသွင်းမှားတော့လိုချင်တာဘယ်လိုလဲမရရင်မနေဘူးလို့စွဲလန်းတာအဝိဇ္ဇာတဏှာဥပါဒံဤ၃ခုဘဝထက်သွင်းမှာလဲသစ္စာဖောတော့ပါသစ္စာကံမဝဲ2ပါးကိုဖော်ပြပါဇာကပြောတော့ဘယ်သင်္ခါရတက်မလဲရှင်းနေလေးနေကြတော့ဘယ်သင်္ခါရစိတ်ကကျင်တော့ဘယ်သင်္ခါရဇာကပြောတော့ဘယ်ကံလဲရှင်းနေလေးနေကြတော့ဘယ်ကံလဲစိတ်ကကျင်တော့ဘယ်ကံလဲကာယကံဝစီကံမနောကံဤ၃ပါးဘဝထက်သွင်းပါလေကိရိတောနဲ့ကာမဝသစ္စာဖောတော့ဗာသစ္စာအောက်ကိုနေနဲ့ပဲကွမှာဝိပါကဝ၈ပါးကိုပေါ်ပြပါဝက်နေနဲ့ဘဝတည်းတွေ့မှာသစ္စာဖောတော့ဗာသစ္စာအောက်ကိုနေနဲ့ပဲကွမှာရိစ္ဆတော့အကွက်ဖန်တော့ကွက်ရှိတာကွက်လည်းဖန်တော့ပါငါလေးလိဤရှိသွဲကိုမူလနဲ့ပြန်တစ်ခေါက်နမောတတ္တဘဂဝတောရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောရဟတောသမ္မာသမ္ဗုဒ္ဓတ္တဝိညာဉ်မြည်သူသစ္စာအဖြစ်ကမ္မတက္ကရတမ္မာဒိဋ္ဌိအာကုသိုလ်ကံကုသိုလ်ကံတရားနှစ်ပါးယုံကြည်ရမယ်လို့မောလားဘာနာတိဘာတာသဒုရမေရယအဆုံးဘာနာတိဘာတာအစမိစ္ဆာရိတဲ့အဆုံးကိုကျူးလွန်ရင်ကုသိုလ်လားအကုသိုလ်အာကုသိုလ်ကံအကြောင်းကြောင့်အကျိုးတရားကတည်တည်ချမဲ့၌ငရေတိရစ္ဆာန်ပြိတ္တာအတုရကေလို့မောဘူးလားရှင်းတာတဲ့တရားလားရှင်းတဲ့တရားဒါအကုသိုလ်ကံကြောင့်ဖြစ်တာနော်ကြောက်စရာမကောင်းဘူးဘာနာတိပါဒသဒုရမေရယဆိုဘာနာတိပါဒမိစ္ဆာရိတဲ့အဆုံးကိုရှောင်ခြင်းရင်အကုသိုလ်လားကုသိုလ်ကုသိုလ်ကအကြောင်းကြောင့်အကျိုးတရားကလူပြည်နတ်ပြည်6တယ်လည်းမဟုတ်ဘူးလားရှင်းတဲ့တရားလားချမ်းသာတဲ့တရားဒါကုသိုလ်ကံကြောင့်ဖြစ်တာအကုသိုလ်ကံကုသိုလ်ကံတရားနှစ်ပါးယုံကြည်တဲ့ပုဂ္ဂိုလ်အကုသိုလ်ကိုမရှောင်ရဘူးလားဒါကုသိုလ်ကိုပြုရမယ်နော်အဲ့လိုစိတ်ပေါ်မကောင်းလားတဲ့တခါပြင်ပြီးတော့ဘုန်းကြီးမင်းမစဉ်းစားလို့ဖြေကြကုသိုလ်အလုံးနဲ့အကုသိုလ်အလုံးကဖေကခဲရင်းတယ်လေဖေကခက်တယ်လေကုသိုလ်ကခက်တယ်နော်သုဒ္ဓအတော်ကိုနေတာဟိသုဒ္ဓအတော်နေတာစဉ်းစားဖို့မကောင်းပြောမယ်နော်စဉ်းစားနော်
ရှင်ကောင်ကြီးတစ်ကောင်ကိုတိုက်မယ်ရှင်ကောင်ကြီးတိုက်မယ်ဆိုတော့ကလူ4ယောက်5ယောက်ဟာတယောက်ကအနည်းဆုံး5ချက်6ချက်တော့မရက်ကပြီဘူးလားအဲ့ဒါလိုရက်တာထပ်ကြမပင်မဲဘူးလားပင်မဲနေနော်အာဟုတော့ပင်မဲနေငါမတက်ဘူးဆိုပင်မဲသေးတယ်လားကုသိုလ်ကအဲ့လိုကွယ်ချမ်းသာတာမတက်ဘူးဆိုတော့ကုသိုလ်ဖြစ်တော့လားနော်တဲ့မယ်ဆိုတော့အားဆက်တာအတော့ကိုပင်မဲတာဒါအာဟုတော့ရှင်းတယ်လို့ဘုရားဟောတာဗျာရှင်းတာဘမကောင်းလားအိမ်တိမ်မှာခိုးမယ်ခိုးမလို့စိတ်ကူးထဲတယ်စဉ်းစားတယ်ငါဘလို့ခိုးရမလဲဟိုနေရာတော့လူမြင်အောင်မှာဟိုဘက်ကတော့လည်းမြင်အောင်မှာအဲ့တော့ကနေဝင်လို့အပြီးမှာတငယ်အိတ်ဆိုလို့ခေါ်တယ်အဲ့ဒါကနည်းနည်းအမှောင်ကျလာပြီဟိုစိတ်ပင်ရဲ့မှာဝင်မှသူတို့အိတ်ထားတယ်နားထောင်မယ်နားထောင်အိတ်ထားနားထောင်တယ်ခွေးကဟောင်းနေတယ်တထိတ်ထိတ်နဲ့ချဲသာလားဆင်းရဲတယ်လားဆင်းရဲပါငါဝင်နဲ့မြင်မှလိုက်ဟိခွေးရတဲ့ဟောင်းနေစိတ်ချမ်းသာမလားဆင်းရဲမလားဆင်းရဲပါဗျာဖြည့်ဘူးကြာမိရှိအသာထွက်သွားတော့တယ်အာဟုတော့မဆင်းရဲဘူးလားဆင်းရဲပါဗျာမခိုးပါဘူးတော့နေလိုက်ရင်မချမ်းသာဘူးလားအဲ့ဒါလိုကွယ်အာဟုတော့ရှင်းနေနော်ခုအာဟုတော့လွယ်တယ်ခုသူကခက်တယ်ပြောနေတာစဉ်းစားပါမကောင်းလားတော့ခက်တာစဉ်းစားကြဘုရားကခုသူကချမ်းသာတော့ခုသူကလွယ်တာကြကဲပါဏာတိပါဒသူရမေရိအဆုံးကိုရှောင်ရင်လူပင်မသိရလားပိဿံကကုန်သိရလားချမ်းသာတော့ကွာသီလတရားများကဲခုသူလို့ရတဲ့ကိစ္စဒါနအထက်ကဒါနနဲ့သီလကြီးဒါနကအားဆက်ရတာမဆက်ရဘူးလားစားဖို့တော့မရှားဘူးလားအဝယ်ချမ်းသွားတယ်နော်ချစ်ရပြောရတယ်ကြားရလားဘုရားတင်မယ်ဆိုအုတ်ထမ်းတာနဲ့ဝဲတာငှားတာနဲ့သွားတာလားတာနဲ့ကြားရလားကဲဒါနတရားနဲ့သီလတရားဘယ်ကအကျိုးများမလဲသီလကပုစ္ဆံကုန်ဖက်နဲ့အကျိုးများတာကွယ်ဖြစ်စသားမကောင်းလားကဲဒါနကပုစ္ဆံကုန်မှရတာနော်သီလကပုစ္ဆံကုန်ဖက်နဲ့ရတာအဲ့ဒီသီလတဲ့သမထကဒါလို့အကျိုးများသေးတာသူကမြေချိုးနေတယ်မိုးပြန်နေတယ်အောင်မြင်ရင်လေအဲ့ဒီဒါနကုသိုလ်သီလကုသိုလ်သမထကုသိုလ်တွေဝိပဿနာဉာဏ်မြင့်ဉာဏ်ကချမ်းသာအစစ်ပြချမ်းသာတယ်မဟုတ်ဘူးလားအဲ့ဒါယုံကြည်ဖို့လိုတယ်ကွယ်နော်ကံကိုယုံကြည်ရမယ်ဉာဏ်အားကိုရမယ်ဒါအကုသိုလ်ကံကုသိုလ်ကံစဉ်းစားတောင်းတော့ထိတိပိမဲ့သဘောပေါက်ဖို့လိုတယ်ထက်ကစဉ်းစားကြခဏအလင်ခမ်းတဲ့ပုဂ္ဂိုလ်အကျိုးပြည့်ကိုရေလဲပြောတော့တောင်းနှစ်ချင်းကသုံးချင်းကတောင်းလို့မရရင်အကြောင်းရှိတော့အကျိုးရပါဘဝစစ်စက်ကငါလည်းအဲ့ဒါလိုမပေးခဲ့တာရှိမှာကြားရလားအဲ့တော့ငါကိုကမပေးတော့ကိုပေးမယ်လို့ရှိပါမလားအဲ့ဒါလိုအကြောင်းကျိုးသိတဲ့အတွက်ဒေါသဖြစ်ရှာလို့သိရလားလို့တော့ဘူးမိုးဆရာတော်ဖျားဟောတာဘုန်းကြီးမယုံဘူးရှိလိတော်ရင်းနဲ့အပေကြတယ်လေရှိလိတော်ရင်းနဲ့ရှိလိတော်ရင်းတော့မကြနိုင်ဘူးဘုန်းကြီးကြားရလားမိုးဆရာတော်ဖျားတိတ်ကဟောတာရှိလိတော်ရင်းနဲ့အပေကြတယ်လေရှိတော်ရင်းနဲ့ဖြစ်နေကြမှာလေမကြဘူးလို့ဘုန်းကြီးဆရာနောက်တော့စဉ်းစားတာအဲ့ဒီမှာရရကနှစ်ရှိပြီအမျိုးမျိုးတောင်းလို့မရရှိလိတော်ကြက်ကိုတင်ရမလားအကုသိုလ်ကရှိတော်ရင်နေဟိုကွအကုသိုလ်ကကြက်ကိုတင်ရမလားနဲ့မရတော့စိတ်ကတူလာဟုတ်လားကြက်ကိုတင်မှဖြစ်တော့မှကဲအကုသိုလ်ဖြစ်ဘူးလားအရင်တော့ရှိတော်ရင်တော့မရောက်နိုင်ဘူးလို့ထင်တာဟဲ့ရှိတော်ရင်ရောက်တော့တာကြာကြက်ကိုတင်ရမလားလာတော့လားအကုသိုလ်လားအကုသိုလ်လားအကုသိုလ်ကွစဉ်းစားအဲ့လိုစိတ်သိပမကောင်းလားအဲ့တော့မိမိကကုသိုလ်ဆိုတာချမ်းသာတဲ့တရားနော်ကုသိုလ်ရဲ့အကျိုးပြည့်ကိုမသိတော့နှမျိုးတယ်ကွကြားလူကမတိုင်းမှနှမျိုးတယ်နှမျိုးတဲ့ထဲမှာသူလိုကိုလိုနှမျိုးလာတော့ထားလိုက်ဦးတော့ကွာတတိကနှမျိုးတော့ငါအံ့ဩလို့မကုန်ဘူးကြားလားတတိဆိုတာဘွဲ့ရပြီးသားတတိတာမန်တတိမဟုတ်ဘူးဘွဲ့ရတယ်ဆိုတာတကနေဗမာကြီးကနေပြီးတော့တတိဘွဲ့ရတဲ့ပုဂ္ဂိုလ်က
ပြင်သစ်တို့ဂျာမနီတို့ကိုတင်းဖို့တဲ့တန်ချင်း3000လောက်ပေပစ္စည်းတွေလိုချင်တယ်ဖယ်နေ့ဖယ်လောက်ကိုပေးမယ်3လကြာတော့ပေးမယ်လို့မှားလဲအကုန်ပစ္စည်းပို့တာတရားဗံဘာပဲနဲ့အကုန်ထည့်ပေးထားတတိဘွေကအဲ့တော့ပြောက်တာကြားလားတတိဆိုဗန်အသီးတွေမှာသူတို့ပစ္စည်းတွေရှိတယ်သူတို့နာမည်မကြည့်ဘူးလားကြည့်ပါတယ်အဲ့ဒါသူ့နာမည်ကမစ္စရိယကောတိကတတိတဲ့မစ္စရိယကောတိကတတိဘုံ90သူ့အိမ်ကပြက်တယ်နေဖာနဲ့ဆာလောင်မွက်တိတနာဈေးကိုစားချင်လို့ဈေးဝယ်သွားတာတေစာစားမယ်လို့ဝယ်သွားတာဟောမှုတ်ပြတဲ့ကိုမီးဈေးကကြီးမဝယ်ဘူးဟောမုံမောင်းမီးမဝယ်ဘူးဈေးကြီးတယ်မီးတော့ကရှင်မရေဈေးကြီးတယ်မဖြစ်ဘူးကိုယ့်အိမ်လေးကိုလောက်စားမယ်ကောင်းပါလေအိမ်ပြန်တယ်အိမ်ပြန်တော့ခုတ်ပြီးငါတို့တင်လုံးအတွက်မဟုတ်ဘူးလားဟာတင်လုံးဆိုမွဲမှာပေါ့တင်လုံးမဟုတ်ဘူးငါတို့လင်မယား2ယောက်လားဆိုတာမင်းမပါဘူးတဲ့အော်တော့ကွာကြားလားမင်းပါဘူးတဲ့ဘုန်းကြီးတို့မကြိုရဘူးကွာငါတို့လင်မယားတော့သာမဟုတ်ဘူးတဲ့မင်းမပါဘူးတဲ့အဲ့ဒါလို့ခွဲကြားလားအဲ့ဒါလည်းလူငယ်မှာသူတို့အထည်ဆုံး90မှာသွားကြတာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကရှင်မောက်ကလန်ကိုမှုန့်အလှခံတွက်တော်တာကောင်းကင်ဇန်နေကြွခဲ့တော်တာဘုံပြတ်တယ်မှာရေးရနေတာသပိတ်နဲ့ဘလောက်ပါရဲ့ရငါမလှူဘူးတဲ့ကြားလားရဲ့ဆိုတဲ့ငါမလောင်းဘူးတဲ့မလောင်းရင်မလှူငါမကြွဘူးတဲ့ကြားလားမလောင်းလို့ငါမကြွဘူးတဲ့နေတော့တာမကြွဘူးတေကိုယ်တော်ကြွတော့မှဘူးရှင်မကြီးသွားမှုန့်ထိုးအောင်ရှားရကူးရှိတဲ့နဲ့ရှားရတဲ့လေသေးခွန်တော့ကွာမရှိရှားရသေးသေးလေးပါလားစီဒီရတဲ့မြင်ဘူးနမောလားသေးသေးလေးအဲ့ဒါခုတော့သူ့လက်ထဲရောက်တော့ဘန်းတော့ကြီးလာကြတော့တာစားရကကြီးကြီးဖြစ်သွားတာမှုန့်ကြော်တော့မှုန့်ကဘန်းနဲ့အပြည့်နေသမှာငါကြော်သမှာမယ်တတိယကြလာမှုန့်လေးနည်းနည်းချတယ်ပြည့်တော့တော့ကြီးကြီးအဲ့ဒါနဲ့ကြောလို့ပြီးတော့ကလှူအောင်လို့မှုန့်ခွာတာဘယ်လိုမှခွာလို့မရအဲ့ဒါဘန်းမှာချီးတော့မြတ်စွာဘုရားကျောင်းတော်ခေါ်ခဲ့ရတယ်ကြာခေါ်လို့မြတ်စွာဘုရားတန်ခါအပန်း900မိစီယကောတိကတတိကိုပြင်ပြီးတော့မှအဲ့ဒီ900မှုန့်စီကျော်ဆွမ်းကတ်တာဗျာ900တော့မှုရှုရှိတယ်စားတာအာရပါရစားတာစားတော့ပြီးတော့ကြွတော့တတိရဲ့ဘန်းမှာကြည့်တော့မှုန့်စီကျော်တပြားမှမရောဘူးခေါ်မှလည်းအဝဟိုမှလည်းအဝသားတယ်နော်တမလည်းမရောကုသိုလ်ကအဲ့ဒါလိုမရောကောင်းဘူးကြားလားအဲ့ဒီကမှတတိကကြွက်ပြအဲ့တဲ့နေ့ကသာလှူရဲတော့တာဟဲ့ကြားလားခါတိုင်းကမလှူရဲဘူးကုသိုလ်မရောခါမှတည်တာကုသိုလ်ရောကုသိုလ်ဆိုတာကြားဘူးတယ်မဟုတ်လားကုသိုလ်ရှင်းတယ်လို့ခေါ်မလားချမ်းသာလို့ခေါ်မလားရှင်းတယ်လို့ခေါ်ဖေရော့မလဲကုသိုလ်ဘာလို့ဆိုပါတော့တိုးနေတာကုသိုလ်ကတိုးတာအဲ့ဒါကုသိုလ်လူတွေကနားမလဲမြတ်စွာဘုရားရှိတဲ့ကလည်းမိထွတ်တော်ကောင်းကြီးကသားဖရာကိုသင်္ကန်းလှူမယ်လို့သင်္ကန်းရစ်ထားရေးလို့ဖရာကိုလှူမယ်လို့တော့မိထွတ်တော်ကောင်းကြီးငါဖရာကိုရေမှန်းလို့လှူတာငါဖရာတပါးတည်းရတယ်တဲ့အကျိုးအာနိသင်နေတယ်အကျိုးပေးနေတယ်တန်ဃာကိုအာရုံပြုလို့လှူမယ်ဆိုရင်တန်ခတ်တာဒီမှာအကျိုးပေးအများကြီးပေးမယ်အဲကြောင့်တော့မိမိကတန်ကြီးဒိန်နဲ့မဟဖလံတန်ဃာကိုရည်စူးပြီးတော့တန်ခတ်တာဒီမှာဆိုရင်သမုတ်တရားရေကိုဆေဝင်မုံနဲ့ချင်းဖယ်နဲ့ပုံးရှိမယ်မေးတာမရည်တွေ့နိုင်ဘူးတဲ့အခုလည်းမရည်တွေ့တာအကျိုးပေးတယ်တန်ဃာကိုရည်မှဲ့ရောငါဖျားလဲရတယ်တန်ဃာလည်းရတယ်ကဲစဉ်းစားအဲ့တော့ခုဘုန်းကြီးကိုတကန်းကြက်မယ်တကန်းကအကောင်းစား4000လည်းရှိတယ်6000 9000 8000 1000 1000အမြင့်ဆုံး15000ဘုန်းကြီးကိုသိကြည်ညိုတာကတ်တာတန်ခတ်တာဒီမှာလက်ဆိုပြီးပြီးပြီရောဦးစင်ဘုန်းကြီးကလှူတယ်ဟောကမကျင်နဲ့ဘူးကျင်နဲ့ဘူးဟာလားသူကဘုန်းကြီးလှူတာကျင်တယ်ဘုန်းကြီးကတစ်ဆင့်တော့မကျင်နဲ့ဘူးကဲမကျင်တဲ့အခါသူလှူတာပြည့်လို့လားမပြည့်လို့တွေ့တာကိုမျောလို့တော့နှစ်က3ကူတာအဲ့စားပြကြားလာဟင်နှစ်ကကူတာဝိညာဉ်ပြစ္ဆေတနာကူတော့တာဒေါသကူသွားပြီတော့မကျင်နဲ့တာစဉ်းစားဖို့မကောင်းလားအဲ့လိုဆိုတော့ကတန်ခါတာဒီမှာဆိုတော့ကတန်ခါကိုရေမှန်းလှူတာနော်အဲ့ဘုန်းကြီးလည်းထဲရောက်သူ့ဟာဟုတ်ကလားအောင်မြင်ပြီးသွားပြီနော်ဘုန်းကြီးကတခါလှူလိုက်တယ်
ကုသိုလ်တိုးမလာဘူးလားတိုးပါလားဟဲ့ကုသိုလ်ဟောခဲရလာပြီကုသိုလ်တိုးတာအဲ့ဒါလိုသိရမှာညာအဲ့လိုစိတ်သိဖို့မကောင်းလားစေနာတယ်ပြီကံပါလို့စေနာတဲ့အကျိုးပေးတယ်ကြာစေနာတဲ့အကျိုးပေးတယ်မကြားသူကြားဘူးထိုက်မယ်ရှိတိကြောကကြီးကတိုင်းကြီးအုပ်ချုပ်တဲ့ရှင်မြင်းကြီးတောလေခါသားသွားတာရာတိဥဒုကတကူကဆုံတိတေကကျွေးမကျွေးတာကသုံးပုံမှာတပုံလောက်ကျန်တယ်ကျွေးတာကမြားတယ်အဲ့ဒီမှာတီလမရှိတဲ့ယဟန်ကြီးဒုတိလပုဂ္ဂိုလ်လို့ခေါ်တယ်သူ့ကိုလူတွေမြင်ခါအကျဉ်းချုပ်ပြစ်မှာဆိုလို့လူသူလေးပါအရောက်ပေါင်းနေတဲ့ချောင်းထဲမြေထဲမှာငါသွားမြားတာအဲ့ဒီယဟန်ကြီးကလေလူတွေမြင်မှာဆိုတာကိုဒုတိလပုဂ္ဂိုလ်ကြီးငါမြားတာငါမြားလို့ချက်ချက်တည်းကြားတယ်နားထောင်အဲ့ဒီချက်ချက်တည်းဟာလူဆိုရင်ခြေတော့ကခမ်းမပြီးတော့သူတို့ကြွသွားတာနှစ်ချောင်းတိရိစ္ဆာန်ဆိုတော့လေးချောင်းခက်မသွားဘူးလားလေးချောင်းခက်တယ်နဲ့နှစ်ချောင်းကြွတာနဲ့အတန်ရှိတူရလားတင်ခေတအမှန်ဟောတဲ့အတန်လူတန်ပဲငါးများတို့တန်ကိုဖွဲ့တစ်ပင်အရင်မှာထိုင်ဖလားသမားဝင်တဲ့ဘုံမောဟာနေတာရှင်ကြီးပြင်ဥဒိတ်ရှိခိုးအရှင်ဘုရားဘယ်မှာတရင်သုံးတယ်လဲဗျနီးလို့ကောင်းလားဘယ်လိုကောင်းလားဘလို့ပဲလျှောက်ဆောင်မထူးဘူးဘလို့ပဲလျှောက်ဆောင်မထူးဒီကံမုတ်ကတေတော်ထတော်မှာသာမန်ပုဂ္ဂိုလ်မဟုတ်အာသောကုန်နဲ့ရဟန္တာဖြစ်မှာရှင်ကြီးစိတ်ထဲကရဟန္တာလို့မောင်းမိဘူးလားသူအဲ့တဲ့ပုဂ္ဂိုလ်ရဟန္တာဟုတ်ကြလားတီလမရှိရရဟန်းကွယ်ဒုတိလလူသူတွေပါတိမှဆိုတောထဲမှာလာပြီးတော့ငါးမြားတာဒီလားမရှိဘူးတွန်းလို့တွန်းတော့သူ့စိတ်ထဲမှာရဲလာလို့အောက်မိတာနော်သွားတော့တာနဲတော်ရောက်တော့ရွှေတောင်ဝေတောင်တွေပေါက်တော့တာဟေးအကျိုးပေးတာရွှေတောင်ဝေတောင်တွေပေါက်တော့တာရှင်းမြင်မကြားရတာပွဲတော်ဆက်တာပွဲတော်ဆက်ကြတဲ့ကကြတော့ကဲငါ့ကိုနောက်မှပြန်အစ်စ်ချစ်ကြအောင်အဲ့ဒီမှာအာသောကုဏရဟန္တာရှိတယ်အဲ့ဒါဆွမ်းကြရမယ်ဆွမ်းကဘလူလွှဲရမယ်လဲလို့ရှင်ရှင်ကစဉ်းစားတယ်ဝေဖန်တယ်ကျောင်းနေဖြစ်တငယ်ချင်းအဲ့တဲ့လူကကျောင်းသားလုံးကလည်းစကားအပြောတဲ့ကအပိုလိုမရှိတဲတိကြတယ်အပိုလိုမရှိဘူးသူရှင်ကြီးဖြစ်တော့အဲ့တဲ့ပုဂ္ဂိုလ်အမက်ရတုခံတာသူ့ကိုအယုံကြည်ဆုံးကဲအဲ့ဒါမှဆွမ်းကတ်ချေလို့လွှတ်တော့မြို့ကတောကိုသွားတာမြို့ကတောကိုသွားတော့တေယုကမရှိဘူးချက်ချက်တန်ကမကြားအနာရောက်ကမှချက်ချက်လှည့်ကြည့်တော့ကငါမြတ်လည်းဒုတ်တိုင်းမဖွတ်ခင်တော့ဘူးကြားရလားမိပြီအမိန်တော်ပါတဲ့အတိုင်းဆွမ်းကတ်တယ်ကြားရလားဆွမ်းစားရှူထောပဲဒီပွဲတော်သာသူကအင်မတန်ကောင်းတာပေါ့စားလို့ပဲစဉ်းစားနေအေးငါတော့သေးရမှနေရမှာသေးရမှာမြားတယ်အေးကမှုရငါအကြောင်းပြီးပြီးတက်တော့မှာဒါတော့သေမဲ့တူတော့မထူးတော့ဘူးတရားအထုတ်ပြီးတော့တည်တော့မယ်တခါတည်းကြောက်သွားတော့မကြောက်ဘူးလားကြောက်တယ်လားချင်းပြီးတက်တော့မှာဒါတော့တရားအထုတ်နဲ့တည်မယ်ဟောတော့ကခန္ဓာတော့အာနာတော့တက်တော့သစ္စာတော့ပြိဿသုတ်ပဲတရားတွေကိုတင်ညာနဲ့တိလာခဲ့တာမှက်လာခဲ့တာကြားလားအဲ့တော့ရွက်တဲ့တိဖက်တဲ့နော်ရတယ်စာကလေးရတယ်အဲ့ဒီရပြီးတော့တင်ညာနဲ့တိတာလေးကိုနှလုံးသွင်းအာထုတ်တော့တာကြာအဲ့ဒါနဲ့ပကံခွဲအောင်သိမ့်သို့ပြန်လာခဲ့မှန်တာဟုတ်တော်တင်စီငါမြားလုံးကိုတွေ့တယ်လို့တော်တင်တာအာသောကုံနဲ့ရဟန္တာကိုသူ့မှာဖြစ်အောင်ပြောရမလားအလုတ်ကဖြုတ်ပြစ်တော့တာဟဲ့ဟာလားဟောအမှန်နေတာသူပြောတာနော်အဲရှင်ကြီးစိတ်တက်ကရဟန္တာတော့စွဲနေတာအဲ့နဲ့အာသောကုံနဲ့ရဟန္တာသူ့မှာဖြစ်အောင်ပြောရမလားအမက်ရသူကဖြုတ်ပြစ်တော့တာဖြုတ်လင်းအား9လောက်ကြာငါတကယ်ချင်းအမက်ဟာကျောင်းသားတော်ကလည်းစကားအပိုးလို့မရှိတိကျအမက်ရထုခတ်တော့လည်းသူ့လောက်မှန်တာမရှိအဲ့တော့သူပြောတာဟုတ်မှာဟောပုဂ္ဂိုလ်ကကြားလားသူပြောတာဟုတ်မှာစိတ်ပြောင်းမလားဘူးလား
စိတ်ပြောင်းသူယုတ်မှာဆိုစိတ်ကိုပြောင်းသွားတော့တယ်ဟောမှာတော့ကြောက်တော့လေအာထုတ်တာသောတာပန်သရဂန္ဓရဲနဲ့ဖြစ်တော့တာဟိဒုက္ခကြီးอ่ะရဲနဲ့ဖြစ်တော့တာကြားလားရဲနဲ့ဖြစ်ကမှနဲတော့မှရှည်တော်ဝေတော်လို့ပျောက်သွားတော့တာရဲနဲ့ဖြစ်ကမှပျောက်တာဟာကြောင့်ပျောက်တာလည်းစီသိဖို့မကောင်းလားစေရနာနဲ့ဘိက္ခွေကံတော်တော်ရှင်တတ်တဲ့အကျိုးပြတော့မဟုတ်လားရှင်မြေစိတ်ကသူယုတ်မှလို့ပြောင်းမသွားဘူးလားသူမှလို့ပြောင်းသွားတာကြောက်နဲ့အောက်တော့ရဲနာဖြစ်သွားတာဟောတော့ကရဲနာပဲဖြစ်ကတော့ရှင်မြေစိတ်ထဲကရဲနာလို့မဟုတ်ဘူးလားရဲနာလို့အောက်ပြီးတော့ကရဲနာဟုတ်ကဲ့လားသူယုတ်မှကဲသူစေနာကရဲနာဆိုတော့အကျိုးပေးမတိုင်ဘူးလားရဲနာဖြစ်တော့သူယုတ်မှလို့ပြောင်းမသွားဘူးလားရွှေတော်ဝေတော်လို့ပြောက်ကုန်လို့လားဟောမှာရဲနာဖြစ်ကမှရွှေတော်ဝေတော်ကပြောက်တာသူယုံမှာတော့ကသူစိတ်ကရဲနာလို့အောင်နဲ့ရွှေတော်ဝေတော်ပေါက်မလာဘူးလားအဲ့ဒါလို့ကွစေနာနိုင်ကမ္မာဗရာမိဒုက္တိလာကြီးကကြောက်နဲ့အထုတ်နဲ့ရဲနာဖြစ်သွားတာတရားစတန်ဝေကအဲ့ဒါလို့30တုံးလောကသုံးမှာကြောက်ပြီးတော့အထုတ်တော့ပေါက်လွယ်တာဟုတ်ကူဟာအာမထုတ်ချင်းကြားလားဟောသွားမလားအထုတ်အိမ်မှာညလေဟင်းဦးမလားကြားလားဟောတွေ့လိုက်ဆရာတွေ့လိုက်သူတို့မလေးဘူးလားစဉ်းစားတောင်းလို့မဟုတ်ဆရာတော်ဘုရားကြီးကတရားဟောတော့တဏှာကဒုဋ္ဌိတာတယ်တဲ့တဏှာကတာလို့ဟောတဲ့တဲ့အဲ့ဒါကြောင့်မှအာထုတ်တာမဟုတ်ဆရာတော်ရှိတော့ကတူပါလဲတခါကြီးတယောက်အာထုတ်တော့ခြေရစခန်း9ရင်မြောက်တကတားတဲ့သမီးတွေကမိကဆွဲလိုက်တော့တာစားကြတော့စားလေးတဲ့အပြေးဆွဲတာနဲ့တော့နေမင်းကြီးကောင်းရလားစိတ်နေမကောင်းဘူးစိတ်နေမကောင်းတော့မှစိတ်ကပြောင်းလာပြီဟောရရကရလာရရကလည်းမပေးလာဘူးကြားလားစိတ်ကပြောင်းသွားပြီဟောတကားကြီးကနေလို့ကျွန်တော်သိပြီးတော့နေရာမရဘူးဗျာရှေ့ကျဲမှာခမမပေးမအာထုတ်တော်မယ်တဲ့အဲ့လိုသမီးကပြောလိုက်တော့ကအကျွေးရရတော့မရသေးဘူးကိုအမေကလည်းနေမကောင်းဆိုတော့ဟောသွားပါရောတဏှာကအဲ့ဒါလိုဟောတာပါသောတော့တဏှာတော့ရလားနောက်နေကောင်းမှပြန်လာပြရကြည့်တယ်အဲ့ဒါလို့ဖြာချားလားစဉ်းစားဖို့မကောင်းလားသမုဒိယဒုက္ခလို့မဟုတ်ဘူးလားအဲ့ဒါနှိမ့်ခွင့်မှာဝေဒနာပြစ်စရာတဏှာကြစဉ်းစားဖို့မကောင်းလားရစရာလည်းမပေးလာသေးဘူးဆိုတော့စိတ်ချရလားချဘူးအမင်းကြီးကလည်းနေမကောင်းဆိုတော့မဖြစ်ကြည့်ဘူးငါပြန်မှပဲလာပြီအဲ့ဒါလို့စိတ်ဖို့မကောင်းလားအဲ့ဒါလူတွေကတိဖို့လို့တယ်နော်တိမှပဲမတိပဲနေပါမလားအဲ့ကြောင့်ဝေဒနာပြစ္ဆတနာဝေဒနာပြစ္ဆဒေါသအဲ့လိုစဉ်းစားဝေဒနာလို့သိအနိစ္စလို့သိဝေဒနာလို့သိဒုက္ခလို့သိဝေဒနာလို့သိအနတ္တလို့သိဝေဒနာသိတော့ဝေဒနာတွေ့တဲ့ချင်းလူတွေ့ရလားတွေ့တာလူလားဝေဒနာနဲ့လားဝေဒနာဇမလားဝေဒနာတဲ့လူလည်းမတွေ့နဲ့လည်းဇမလည်းမတွေ့ဘာဖြစ်လို့မတွေ့လဲတွေ့တာကဝေဒနာသိသိမကြဘူးလားခံစားပြီးတော့မပြည့်လားပြည့်ဝေဒနာတွေ့ရလားမရှိတာတွေ့မရှိတာအနိစ္စလို့မဟုတ်ဘူးလားတောင်းတော့ဖြစ်ဖြစ်ဘာသစ္စာလဲချမ်းသာတဲ့တရားလားရှင်းတဲ့တရားရှင်းတယ်လို့သိတဲ့အတွေ့တဏှာလာသိရင်ဥပါဏလာသိရင်ကာမသွားနဲ့ဘောသွားချုပ်ပြီးတဲ့တဏှာမလာတာအဲ့ဒါဝေဒနာကြော်တယ်လို့ရှိတာပြုံးကြလားတဏှာမလာတာဝေဒနာကြော်တာအဲ့လိုစိတ်သိမကောင်းလားအိန္ဒိယရောက်ကြိုးစားအထိုးပြီးမှပဲနဲ့မသိပဲနေပါမလားအဲ့ဒါလွင်အချစ်ဒီကွကြားလားကြောင့်လည်းထိထိမိမအဲ့ဒါသဘောပေါက်ဖို့လိုတယ်လေးတွင်မြစ်တို့ကတော့ပြန်စဉ်းစားပြစ္ဆုတ်ပန်နိစ္စယောရမံအာနိမိတ်တဘာဝဟိတဲ့ပြစ္ဆုတ်ပန်ဆိုတာမြင်ဆဲကြားဆဲနားဆဲစားဆဲထိဆဲထိဆဲနော်တောင်းဆွမ်းလဲဆိုတော့အတိတ်ကိုမပြန်နဲ့အတိတ်ကိုပြန်ရင်ဒေါသဖြစ်မယ်အနာဂတ်ကမရောက်သေးအနာဂတ်ကိုမကြံနဲ့ကြံရင်လောဘဖြစ်မယ်အတိတ်ကလွန်ခဲ့ပြီးဒါကြောင့်အတိတ်ကိုမပြန်နဲ့ပြန်ရင်ဒေါသဖြစ်မယ်အနာဂတ်ကမရောက်သေးအနာဂတ်ကိုကြံရင်လောဘဖြစ်မယ်ပြစ္ဆုတ်ပန်တက်တယ်မြင်ဆဲကိုယူပါတဲ့အခုတချို့ကအတိတ်ကိုပြတာကိုလာခဲ့တာလေလူဘဝလာခဲ့တာလားသရိษံကလာခဲ့တာလားသူတို့တွေမကြည့်ကြဘူးလားဟမ်အတိတ်တွေလွယ်ခဲ့ပြီးတဲ့ဒါကိုမကြံပါနဲ့တဲ့အနာဂတ်ကမရောက်သေးဘူးတဲ့စိတ်ကူးမထင်နဲ့အဲ့လိုမဟုတ်ဘူးလား
ပြစ္ဆုတ်ပံတဲ့တယ်လေလို့ပါမြေဆဲကြားဆဲနားဆဲစားဆဲထိဆဲတိဆဲပေါ့စဉ်းစားဖို့မကောင်းလားတူတူတုတ်တုတ်နဲ့ပြန်စဉ်းစားကြမြင်တာကိုတင်ညာဖုံးတယ်တင်ညာကိုတင်ငါရှင်းမှတင်ငါကိမ့်မယ်မဟုတ်ဘူးနော်မြင်တာကအရှိတတ်ကိုမြင်တာတင်ညာကမင်းသမီးတင်ညာကမင်းသားမြင်တာကအရှိတတ်ကိုမြင်တာတင်ညာကမိန်းမတင်ညာကယောက်ျားလောဘဖြစ်တယ်ဆိုတာအရှင်းကိုမြင်လို့ဖြစ်တာလားမင်းသမီးမင်းသားကိုမြင်လို့ဖြစ်တာလားမင်းသားမြင်လို့ဖြစ်တာနော်အဲ့တော့စီစစ်ဖို့တကယ်အမြင်ခံရှုခံကမင်းသမီးလားအရှင်းတဲ့မင်းသားလားအရှင်းတဲ့မင်းသမီးလည်းမတွေ့မင်းသားလည်းမတွေ့အမြင်ခံကအရှင်းပါလားဟဲ့အရှင်းလို့မြင်ကြည့်တဲ့စိတ်ကိုဝิญဉာဏ်လို့မဟုတ်ဘူးနော်သူကနံတရားမရလားအရှင်းကရုပ်တရားမရနံနှစ်ပါးမင်းသမီးလားနံနေရောမင်းသားလားနံနေရောနံပဲတွေ့တယ်နော်မင်းသမီးမတွေ့မင်းသားမတွေ့တွေ့တာကနံပဲတွေ့တယ်အရှိနဲ့အတိနဲ့ထက်ဖို့မကောင်းလားနံရုပ်တရားနှစ်ပါးကိုသိတာသူငါကသိတာလားမက်ကသစ္စာဘယ်မက်ကသိတာလဲသမာဓိသမာဓိရသွားပြီစဉ်းစားဖို့မကောင်းလားသမာဓိရတယ်ဆိုတဲ့ပုဂ္ဂိုလ်စဉ်းစားစိတ်ဆိုးလောင်ပြောင်းတော့ဆိုးမလားကိလေသာအရေးပြောလောင်ပြောင်းတော့အရေးပြောအောင်မလားသမာဓိရတာအရှိထဲမှာစိတ်ဆိုးကြပါရဲ့လားဝမ်းသာကြပါရဲ့လားကဲအဲ့လိုစိတ်သိဖို့မကောင်းလားဒါကြောင့်မဟုတ်ဆရာတော်ဘုရားကဘယ်လိုဟောတာလဲပြန်စဉ်းစားနော်နားကတရားကိုနာဉာဏ်ကခန္ဓာလှဲ့လို့မဟောတာဒီခန္ဓာဘက်ကိုလှဲ့တဲ့အခါမှာပုဂ္ဂိုလ်တ attva ကတွေ့တယ်တွေ့တာကပုဂ္ဂိုလ်တ attva လားနိုင်နေရောကဲရုပ်ကိုကြည့်ရတော့ကလည်းအနိစ္စမျိုးဒုက္ခမျိုးအနတ္တမျိုးအနှစ်သာရရှိရလားနာမ်ကိုကြည့်ရလားအနိစ္စဒုက္ခအနတ္တအနှစ်သာရရှိရလားကောင်းတဲ့တရားလားမကောင်းတဲ့တရားလားနာမ်ရုပ်ကခန္ဓာရတဲ့ပုဂ္ဂိုလ်ခုတည်းဩနာတိလွတ်ကြလားဘာသစ္စာသူတို့ဆိုရင်ရုပ်ဒုက္ခနာမ်ဒုက္ခပေါ့ရုပ်နာမ်ရလို့ဒုက္ခဖြစ်တာဗျအဲ့တော့ခန္ဓာရတဲ့ပုဂ္ဂိုလ်ခုတည်း30ပုံမှာကြည့်ချင်လို့ကြည့်အားကိုရအားထားရရှိရလားဘယ်နေရာပဲကြည့်ကြည့်ခိုးရမရှိဘူးနော်အဲ့လိုမြင်တဲ့အခါ30ပုံလူရှိနဲ့တဏှာလာတည်ရင်ပြီးတော့ပယ်တယ်လို့မဟုတ်ဘူးလားရှင်းလို့တည်သွားပြီရှင်းတာတဲ့နေရာကိုမတွေ့ဘူးဒါကြောင့်မလို့နေတိသောဝိယမြည်မြားရှိတယ်လို့တဲ့မရက်ဘူးတဖြုတ်တော့တဲ့ဖြစ်လို့မလားဘူးလားဖြစ်ဘာသစ္စာလဲဒုက္ခသစ္စာအခုတော့ခုကျင်းနေနားတယ်အလုံးလေးကွာနားတာနေဆိုင်ဟာလေဆေးယူခဲ့ဟောအမိမယူခဲ့တော့တိဇောပန်းလင်းတိနာဝတ်ကြဖဲ့နေလေသက်သာသွားပြီသက်သာတဲ့ဒုက္ခဝေဒနာပေါ့တုံးကနာတော့ဒုက္ခဝေဒနာနော်အဲ့ဒါအမြဲတမ်းဖြစ်တယ်လားဆေခတခါဖြစ်တယ်အဲ့ဒါဒုက္ခဝေဒနာဒုက္ခသစ္စာမဟုတ်ဘူးသစ္စာတိမှတဏှာသိမှာအဲ့ဒါဝိပဿနာမထည့်ဘူးနေတိသောဝိရလို့ဟောတာကြားဘူးမြေရတဲ့ပြီးတော့ရက်လို့နေတယ်လားစီးနေတာမဟုတ်လားခုလခန္ဓာဖြစ်ဆိုတာမရက်ဘူးတဖြုတ်တော့ဖြစ်နေတာအဲ့ဒါမှရှင်းအစစ်သာသစ္စာအဲ့ဒါမှဒုက္ခသစ္စာထိုက်တာခုလိုဆေခတခါနာတာအဲ့ဒါလိုနာတာတွေကသူတို့နာရတာနိဗ္ဗာန်ရရှင်းကလူတွေအရင်ဆုံးရမှာရှင်းမှတဏှာနဲ့မြားကြီးဒါလားစဉ်းစားမကောင်းလားအဲ့ဒါကြောင့်တရားဟောတရားပြညာတော့လဲဒုက္ခဝေဒနာဒုက္ခသစ္စာပိုင်ခြားလို့ဒီဒုက္ခသစ္စာကဒုက္ခသစ္စာဝေဒနာကဝေဒနာစဉ်းစားဖို့မကောင်းလားအဲ့ဒုက္ခဝေဒနာကိုမာပေါ်သည်ဒုက္ခဝေဒနာကိုမာပေါ်သည်သောမနတဝေဒနာစိတ်မှာပေါ်သည်ဒေါမနတဝေဒနာစိတ်မှာပေါ်သူစိတ်မှာဖြစ်တာလဲတာဖို့မကောင်းလားဥจิตကဝေဒနာမျက်စိမှာပေါ်သည်ဥจิตကဝေဒနာနားမှာပေါ်သည်
ဥပိ္ပကဝေဒနာနှာမှာပေါ်သည်ဥပိ္ပကဝေဒနာလျှာမှာပေါ်သည်ဆိုကောင်းတော့မပါဘူးပါလားအခါတိုင်းကဟောခဲ့တယ်ပြန်ပြီးတော့မှစမြုံလွဲတယ်လို့ကျွေးများနွားများတနေ့ကုန်စားတဲ့အစာညကြတော့ခြေတယ်မှာမစားဘူးဓမ္မုချုံစားတာကိုအစာကျွန်းလို့စမြုံလွဲနေဒါအခုလည်းအဲ့ဒီစမြုံလွဲတယ်လို့ကိုလေ့လာခဲ့တဲ့တရားတွေကိုပြန်နှလုံးသွင်းဖို့မကောင်းဘူးလားကောင်းပါရဲ့စဉ်းစားကြည့်နော်အဲ့လိုရှိကြည့်တဲ့ခါကျတော့ကထီးတီးပြီးမဲ့အမြင်ခံအစိပ်ပံယူပစ်ခန္ဓာထဲမှာချစ်စရာပါပါမလားချစ်စရာမပါရင်မုန်းစရာကပါရလားတို့ရဲ့ချစ်စရာသူ့စိတ်ကလုတ်တာမုန်းတာသူ့စိတ်ကလုတ်တာအမြင်ခံအရှုခံထဲမှာချစ်စရာမမုန်းစရာမပါဘူးအဲ့ဒါယုံကြည်ဖို့မကောင်းလားကဲတခါပြန်ပြီးတော့မှစမ်းစစ်အိုးလင်းများရင်ကျလို့ကွဲတယ်ဆိုတာချစ်လို့လားမုန်းလို့လားမုန်းလို့ကွဲတာကွဲတယ်ဆိုတာပြန်ပြီးတော့စစ်တဲ့သူ့ဖြစ်ငါပဲရေလဲအောင်အကွက်လဲအောင်စိတ်ကြည်နဲ့လောက်အောင်ပြေအောင်စိတ်ဆိုးပြင်ပြောတော့ပြေလို့လင်းများပြန်လို့မပေါင်းဖြစ်ဘူးလားတကယ်စိတ်ဆိုးကြပါရင်မုန်းကြပါရင်ပြန်ပေါင်းလို့ဖြစ်ပါမလားအဲ့ဒါယုံရဲ့လားတကယ်တော့ချစ်စားပါလိုက်လင်းများရင်ပြည့်လို့ရှိပါမလားရေတွေ့တာထောက်ပြီးတော့ချစ်စားမရှိမပါဘူးကွယ်ကြားလားပြန်ပေါင်းပြီးတော့တွေ့တော့ခလည်းမုန်းစရာမပါဘူးကွယ်အဲ့ဒါကိုစဉ်းစားဒါအလို့လို့ကဩကိုယ်စိတ်မှာဖြစ်တာသောမနတဝေဒနာစိတ်မှာပေါ်သည်ဒေါမနတဝေဒနာစိတ်မှာဖြစ်တာပါလားကြအငြင်းခံမှာဖြစ်တာဟုတ်ကဲ့လားအဲ့လိုစိတ်သေးပေါ်မကောင်းလားအဲ့ဒီစိတ်ကိုဝေဖန်ရှိစစ်ကြသို့ဆိုတော့ရှေးကဆရာတော်တွေဘယ်လိုဥမာပေးတယ်လဲဝိညာဉ်နဲ့ခန္ဓာအိမ်မက်ပမာဏအိမ်မက်ထဲမှာရှိုးအိုးရလို့မဲ့တဲ့ပုဂ္ဂိုလ်တွေတိဋ္ဌိပေါင်းလို့မဲ့တဲ့ပုဂ္ဂိုလ်တွေမရှိဘူးလားရှိပါဗျာမနိုးခင်ကြစိတ်ကူးမရင်ဘူးလားရှိပါဗျာစိတ်ကူးရင်လည်းနော်နိုးလိုက်တဲ့ချင်းတဲ့ကိုယ်စိတ်ကူးတိုင်းဖြစ်မဖြစ်ဒါတကယ်ရှိလို့လားမရှိလို့အခုလည်းသူစိတ်မှာဖြစ်တယ်တကယ်ရှိတာမဟုတ်ဘူးကွယ်အဲ့လိုလေ့လာမှမကောင်းလားတနည်းအားဖြင့်မြင့်လက်ပမာဏလို့မဟုတ်ဘူးလားမြင့်လက်ပြတဲ့ရွှေတွေငွေတွေသုံးလို့ဆိုလို့ရတယ်မြင့်လက်ပြတဲ့ဆန်တွေချစ်လို့ပြုတ်လို့ရရလားဘာဖြစ်လို့မရလားတကယ်ရှိတာမဟုတ်တူတော့တူမနေဘူးလားအခုလည်းတူတယ်ကွယ်ဘယ်လိုတူတာလဲလို့စဉ်းစားအိုးညံလို့အခုတက်ပုံရက်မယ်အဲ့ဒါဟောတက်ပုံရက်တာမိမိခန္ဓာကိုယ်ကြီးကလင်ထဲကိုဝင်သွားတယ်လားမဝင်ဘူးနော်ဒါကကိုယ်တော်ကြီးဟိုထဲမဝင်ဘူးသို့ဆိုလည်းအဲ့ဒီစမှာကိုယ်နဲ့တူတာအလားတန်ပုံတူမပေါ်ဘူးလားအလားတူဒါကဟောဖြစ်ကိုမရောက်ဘူးတေဟာမဟုတ်ဘူးကြာစဉ်းစားဖို့မကောင်းလားတူတော့မတူဘူးလားတကယ်ကိုအောင်ကြီးဟုတ်ကဲ့လားကဲတခါပြန်ပြီးတော့စဉ်းစားအောင်တောတဲ့တောင်ထဲသွားဖူးတဲ့ကအပေါင်းဖော်နေသွားကြပြန်ခါလိကြတော့တယောက်တော့လူစုရတာအောင်မောပဲ့တဲ့တန်ကအောင်မောဒါကအောင်မောဟောအောင်မောပဲ့တဲ့တန်မလားဘူးလားကဲဟောကအတန်တကဟုတ်ကဲ့လားမဟုတ်ဘူးနော်ကဲတကအတန်ကင်းလို့ကဟောမှာဖြစ်ပါမယ်တကအတန်ကင်းလို့ဖြစ်ပါမလားတကအတန်ကကဲဟောကအတန်ကဟုတ်ကဲ့လားတကအတန်ပဲဟောကပဲ့တဲ့တန်လို့မပြောကြဘူးလားတူတော့မတူလားတကအတန်ဟုတ်ကဲ့လားအခုလေလူသေးတဲ့ကတကမြင်တဲ့ချိန်မှာချုပ်ပြလို့ပြမောဘူးလားမောကကျင်တဲ့ကမပြောနိုင်ဘူးလားအကုန်ပြောနေတာကွယ်သူထားတာတွေလေဟောသူထားခဲ့တာလေပြီးသီးတွေဒိုးတွေတစ်တာတည်းမထားခဲ့တာအကုန်လုံးပြောတာဟုတ်ပြီအကုန်သူပြောတဲ့တကက်တယ်ပြောဘူးလားကဲမြင့်ဖျားကမြင်တဲ့ချိန်မှာချုပ်ကြားတဲ့ချိန်မှာချုပ်လို့မဟုတ်ဘူးလားဖားကြောင့်ပြောနေတာလေကံမတတ်ဒီအဲ့ဒီကံမတတ်ဒီကျင်လို့ပြောနေတာဗျစဉ်းစားဖို့မကောင်းလားအဲ့ဒီကံမတတ်ဒီကုသိုလ်ကံအကုသိုလ်ကံကဲတကားလူနှစ်ယောက်ရန်တွေ့တယ်ရန်တွေ့လို့တယောက်တော့တေလောက်အောင်ကြံစီတာရန်တွေ့လို့ပြီးတော့တယောက်ကမိုးကုတ်ကြောက်တွင်းတက်သွားတော့တာဟဲ့နှစ်ပေါင်း20ကြာတယ်အဲ့ဒီလူကိုရန်တွေ့တဲ့လူကတခါမှမမြင်ရဘူးမမြင်တော့ဟာပေါ်သေးရလားမ
မပေါ်ဘူးနော်သူကပြန်လာတော့ကသူ့ကိုမြင်တော့ဟောတော့ရန်တွေ့တာတည်းမပေါ်ဘူးလားကမ္မတတ္တိကျန်တာပဲကြည့်ဝမ်းလှုပ်စားလည်းမပါဘူးဟာလားဝမ်းလှုပ်စားလည်းပါမတော့ဘူးဒါကမ္မတတ္တိအဲ့လိုယုံကြည်ဖို့မကောင်းလားအဲ့ဒီတတ္တိကျန်တာဗျဒါကြောင့်စေကုဝိညာဏအနိစ္စံမြင်ပြီးချုပ်တယ်မျက်စိမှာမြင်တယ်မျက်စိမှာချုပ်တယ်ဆံကြီးတချောင်းသာမှရွတ်လို့မရဘူးနားကကြားတာနားမှာချုပ်တယ်ဖေးပါမရွတ်ဘူးကြားရအဲ့လိုသိဖို့လိုတာဗျအခုတော့ဟောဘရောက်သွားကြလို့ယူတော့တာကြားလာချုပ်တယ်ဝတစီပူရိုးတယ်ကွယ်ဆွမ်းသွားအောင်ဆိုလာဘူးလားပူရိုးတာတဲ့ကြားလာဟဲ့စဉ်းစားအဲ့ဒါတကမြင်တဲ့စိတ်ကတမချုပ်တာဘာကြောင့်လဲတက်တီကကြံလို့ကြားရလားအဲ့လိုလေ့လာဖို့မကောင်းလားအဲ့လိုစဉ်းစားရတယ်ဒါစိတ်ကိုဝိညာဏအနိစ္စံသောတာညာအနိစ္စံမြင်ပြီးပြကြားပြီးပြအဲ့ဒါကိုဖြစ်ပြီလို့ဟောတာဗျအဲ့ဒါဖြစ်ဖြစ်ကရေမြားစည်းတယ်လို့မရက်တော့ဘူးဒါကြောင့်ဖြစ်ဖြစ်ဘာသစ္စာလဲချဲတာတဲ့တရားလားရှင်းနေတရားအဲ့ဒါမှဒုက္ခသစ္စာအခုခဏနာလို့អော်နေတာကဒုက္ခဝေဒနာရှိတယ်ဘာလဲပျောက်သွားတော့ကသက်တာကဒုက္ခဝေဒနာဒုက္ခသစ္စာမဟုတ်ဘူးအဲ့ဒါဒုက္ခဝေဒနာဒုက္ခဝေဒနာဟောကဒုက္ခသစ္စာတစ်ဖြစ်တစ်ဖြစ်တစ်ဖြစ်ပြစ်နေတယ်အဲ့ဒါကိုပြစ်တယ်ဆိုတော့ချမ်းသာတာဟုတ်ကဲ့လားအဲ့ဒါမှသစ္စာအခုကကောင်းလဲမကောင်းလဲဒါဒုက္ခဝေဒနာဒုက္ခဝေဒနာအဲ့ဒါသစ္စာနဲ့ဝေဒနာနဲ့မရောနေအဲ့လိုတီးခုအဲ့ဒါမကွဲအာထုတ်တာဖောက်လို့လည်းမသိညာလည်းမသိဟာလားသာနေတာနေဝင်တော့ချင်းကုန်ပြီဆံကဈေးကကြီးဆံကုန်မြေလေးဆံကုန်မြေလေးအဲ့လိုရှိသေးမကောင်းလားလေ့လာချာအဲ့ဒါလွင်ချစ်တယ်ကွနော်ကဲဒါကြောင့်မြင်တာတင်ညာဖုံးတယ်တင်ညာကိုတင်ညာရှင်းမှတင်ညာပြိမ့်မယ်မြင်တာကအချင်းတဲ့ကိုမြင်တာတင်ညာကမင်းတိပိတင်ညာကမင်းသားကဲတကယ်အငြင်းကခုလူရှင်တဲ့လောဘဖြစ်တာခံမြင့်တဲ့ဒေါသဟာအချင်းပေါ်မှာဖြစ်တာလားမင်းတိပိပေါ်မှာဖြစ်တာမင်းတိပေါ်မှာနော်ကဲအဲ့ဒါအချင်းလို့တာမြင်ရင်လောဘဖြစ်ပါမလားအချင်းလို့မြင်ရင်ဒေါသဖြစ်ပါမလားဒါကြောင့်မြင်တာကိုတင်ညာဖုံးတယ်အမြင်ခံကအရှင်းတင်ညာကမင်းသမီးတင်ညာမင်းသားဒါအမှတ်မှားတယ်လို့မဟုတ်ဘူးလားအဲ့ဒါသလုံးတွေမှာတော့ဝိပန္လာအတဝိပန္လာတအနေနဲ့အမှတ်မှားတာတင်ညာဝိပန္လာတမင်းသမီးမင်းသားတော့အမှတ်မှားတာတင်ညာဝိပန္လာတအမှတ်မှားတော့မင်းသမီးမင်းသားအနေနဲ့အတိမမှားလားအတိမှားတာစိတ်သာဝိပန္လာတအတိမှားတော့အယူဆမမှားလားဒိဋ္ဌိဝိပန္လာတဤတရားသုံးပါးကြောင့်သက်္ကာဒိဋ္ဌိဖြစ်တာဗျအဲ့လိုပြောဟောတော့ကဲတရားနာတော့မစင်စားပြီဘူးလားစဉ်းစားတော့ကစဉ်းစားဖို့ဘယ်နဲ့ဟုတ်တယ်အဲ့ဒါလိုရှင်းခနဲ့လေးခနဲ့ဖြစ်သွားဖို့လို့ဒါအဲ့တဲ့အကျိုးပြစ်ကိုသိပြီးခါမှသူတို့ထမ်းလာဗျို့ကြားလားခုတော့ဘာမသိထင်ဆိုထမ်းလို့ပြန်ပြီနာစီပြန်ပြီဟောထင်ကားသားလူကညောတန်ချောင်းကမရက်လိဘူးပေါ့တန်ချောင်းတိတာလည်းရဲတွေ့တယ်တော့ဒါထားချင်လာပြီကြားလားအဲ့ဒါတွေမရှိဘူးလားအကျိုးပြစ်ကိုသိရတယ်ပြီးတော့ထင်ကားသားတစ်တာဆင်ကြတော့ကဲမခံဖြစ်ဘူးလားခံဖြစ်တယ်ညောင်းတယ်ညာတယ်ကျင်းတယ်ကြိုက်တယ်ခဲတယ်ပူတယ်အေးတယ်အောင့်တယ်ရတယ်ခန္ဓာကပြနေတာရှင်းသေးတော့ညောင်းတာလားဖောက်ပြန်တာကျင်းတာလားဖောက်ပြန်တာကြိုက်တာလားဖောက်ပြန်တာမူတာလားဖောက်ပြန်အောင့်တာလားဖောက်ပြန်ရတာလားဖောက်ပြန်ဖောက်ပြန်တဲ့သဘောလေပြီးတဲ့သဘောကလွတ်လွတ်ခန္ဓာမှာဘာမှမရှိဘူးဗျတဲ့ခုရှိတာအဲ့တဲ့နှစ်ခုကလည်းသာအလိလာညာတပညာနဲ့ပြင်းရဲ့ပြိမဲ့ကိုပင်ချဟောရသေးတယ်ပြင်းရဲ့ပင်ချဟောကမှလူဆွဲတိတိနဲ့ဆွဲတိတိပြုတ်ခါမှအဲ့တဲ့ကိုဟောရမှာဖောက်ပြန်ပြီးတော့မပြည့်လားတိပြီးတော့မပြည့်လားပြည့်တယ်ဆိုတော့ချမ်းသာတဲ့တရားလားရှင်းတယ်ရှင်းတယ်လို့သိပြီနော်ကဲရှင်းတယ်သိတော့ကဒုက္ခဝေဒနာလို့တဲ့အောင်မလားဒုက္ခသစ္စာလို့မဟောလားဟောကအခုကောင်းလဲမကောင်းလဲအခုချမ်းသာလဲမခံသာလဲအဲ့ဒါကဝေဒနာဒုက္ခဝေဒနာမခံသာတာဒုက္ခဝေဒနာခံသာတာဒုက္ခဝေဒနာအခုကဖြစ်ကဒုက္ခသစ္စာဟောချမ်းသာတော့ကိုမပါဘူးရှင်းတယ်အတိလို့မဟုတ်ဘူးလား
မြည်ညာရှိတယ်လို့ဟောမဟောဟောရင်သာတပြည့်တပြည့်ဒုက္ခသစ္စာလို့ဟောတာဗျအခုဝေဒနာနဲ့ဒုက္ခသစ္စာနဲ့ပိုင်းခြားလို့ဉာဏ်ကမသိငါနဲ့ကရောနေတာဗျအဲ့ဒါလေ့လာဖို့မကောင်းလားသိမှပင်လားမသိပင်နေမှာမလားဒါကြောင့်လားဟေ့ခွေးမသားဟဲ့ခွေးမသားအာယုံကစဉ်းစားခွေးမသားဆိုတာပြင်းရဲ့အာယုံကွယ်အတန်လို့ကြားတာကပရမေအာယုံကွယ်ကြားလားခွေးမသားလို့ကြားတော့စိတ်မဆိုးဘူးလားအတန်လို့ကြားစိတ်ဆိုးမလားအတန်လို့ကြားဖို့လိုတာနော်အရှင်းလို့မြင်ဖို့လိုတာနော်မင်းဒီမြင်တော့ခါလောဘဖြစ်မင်းသားမြင်တော့လောဘဖြစ်အလိုမကြတော့ဒေါသဖြစ်ကဲအရှင်းလို့မြင်တဲ့ခါလောဘဖြစ်စလို့သိရလားဒေါသဖြစ်စလို့သိလားအဲ့ဒါအစီယူပိခံတဲ့ရေနှူကြည့်ကြတော့မဟုတ်ဘူးလားရူပတိတိရူပံဖောက်ပြန်ပြီးတော့မပြည့်လားကဲဖြစ်ပြတော့မဟုတ်ဘူးလားအရှုခံတရားကအနှစ်သာရရှိရလားရေညှုတ်ကြတော့ဥမာပြီးတော့ဟောမဟောဟိုးရင်ရင်ညှုပ်ဆိုတာဘာအသုံးမကျတဲ့တရားကွယ်စဉ်းစားဖို့မကောင်းလားရင်ညှုပ်ကြီးလင်းနဲ့ကန်စားကြည့်လင်းထွန်းနေလင်းမှာပဲခြိသွားမယ်ခုခံရလားဒါအနှစ်သာရရှိလို့လားမရှိလို့လားဒါကြောင့်ပြည့်နေတာဗောကွယ်အဲ့ဒီခန္ဓာကိုအနှစ်သာရမရှိတဲ့ခန္ဓာနဲ့နေတဲ့နေရတော့ကချမ်းသာတယ်လားဆဲတယ်လားခဏပြင်းအနာရခန္ဓာကိုအဝတ်အစားနဲ့ပြင်းရတယ်ယောဂတေရီအဲ့ဒါဖဲဝက်တယ်ဖလော့တယ်ပြီးတော့ပက်တိစစ်ထားတာသူကပက်တိစစ်ထားတာအနာရီပက်တိစစ်ထားတာဟိုအကောင်းမြတ်ထင်မနေနဲ့မကြွားနေငါ2သိန်းနဲ့ဝက်တာပက်တိတဲ့2သိန်းနဲ့ဆက်တာယောဂသိကြီးတော့ကျင်လားယောဂသိကြီးတာဟိုလူက1000နဲ့စေးထားတာဟိုက2သိန်းနဲ့ယောဂကြီးတာအကုန်ပေါကုန်ပြီကြားလားကျင်လားအိုးဟိုလူကနေပြီးတော့သမင်းတကွ900တန်စားတာတက3000တန်ဟောအတော်ဆိုးတဲ့ကိရိတာအားကောင်းတဲ့ပုဂ္ဂိုလ်ကြားရလားစဉ်းစားဖို့မကောင်းလားသူကကိရိတာထူတာဟောလို့ကိရိတာပါတာပါအဲ့လိုလေ့လာဖို့မကောင်းလားငါဖောက်တိဝယ်စားနေလို့မလာဘူးလားကိရိတာထူတာသိတော့တာဗျကြားလားအဲ့လိုလေ့လာဖို့မကောင်းဘူးလားအမှန်စဉ်းစားကြအမျိုးမျိုးပြုပြင်ဖလောက်ပါပြင်လို့ကရရလားပြင်လေပြည့်လေပြင်လေပြည့်လေဖြစ်ပြကြားလားအိုမရဲ့အနာမရဲ့အသေးမရဲ့အဲ့ဒါကြောင့်မလို့ဒုက္ခသစ္စာလို့မဟုတ်ဘူးလားအခု10ခတ်တခါနာတာကဝေဒနာဒုက္ခဝေဒနာဒုက္ခဝေဒနာကြားလားတပြည့်တဲ့ပြည့်နေဆောင်သူ့ရှင်းတယ်လို့မဟုတ်ဘူးလားဒုက္ခသစ္စာပြီးတော့ရှင်းနေတရားပြီးတော့နောင်တမန်တေခန္ဓာမျိုးရခြင်းသိရလားလက်ရှိခန္ဓာမတွေ့တာဘူးနော်နောင်ခန္ဓာတောင်းတာအောင်မလားအဲ့လိုစိစိပေါ်မကောင်းလားအဲ့ဒါလွင်အချစ်ဒီကွကြားလားမျက်စိပေါက်ကယာကဒေါသမောဟကရာချုပ်ရင်ကျင်နဲ့နာလျာချုပ်တယ်အဲ့လိုစိစိပေါ်မကောင်းလားတဲ့မြင်တာကိုတင်ညာဖုံးနဲ့တင်ညာရှင်းမှတင်ညာကိမယ်မြင်တာကရှင်းတဲ့ကိုမြင်တာတင်ညာကမင်းတိတင်ညာမင်းသားကဲဝိဇ္ဇာမြင့်မှန်တဲ့တက်ကြည့်မင်းတိကိုမြင်တာလားအရှင်းကိုမြင်တာမင်းသားကိုမြင်တာလားအရှင်းကိုမြင်ကဲမင်းသားမတွေ့တာရှိလို့လားမရှိလို့မင်းသမီးမတွေ့တာရှိလားမရှိလို့တွေ့တာကမင်းသမီးလားအရှင်းတဲ့မင်းသားလားအရှင်းတဲ့မြည်သည့်တဲ့စိတ်ခုဝိညာဉ်ကနံတရားမရလားအရှင်းကယုတ်တရားမရနံဟုနှစ်ပါးမင်းသမီးလားနံနေရောမင်းသားလားနံနေရောနံပဲတွေ့ပြီယုတ်တရားကြီးကဖောက်ပြန်ပြီးတော့မပြည့်လားနံတရားကတည်ပြီးတော့မပြည့်ဖြစ်ပြလို့မဟုတ်လားဘာသစ္စာလဲရှင်းတာတဲ့တရားလားရှင်းတဲ့တရားပြီးတော့ပေတယ်လို့မဟုတ်ဘူးလားရှင်းတယ်လို့ပြီးတော့လူရှင်းတယ်လားအခုရှင်းတာကိုမငင်းလို့လူရှင်းတာရှင်းတဲ့တရားကိုလူချမ်းသာလို့နှုံးသွင်းမှမှားလားနဲ့ချမ်းသာလို့မှမှားလားမြမချမ်းသာလို့မှမှားဒါကြောင့်လူရှင်းတာတဏှာနှုံးသွင်းမှတာအဝိဇ္ဇာကွယ်အလေစိတ်ဝိုင်းမှာကြည့်မူလနဲ့ပြန်အဝိဇ္ဇာနဲ့တဏှာလို့မပါဘူးလားနှုံးသွင်းမှလို့လူရှင်းတာကြာကဲရှင်းတဲ့တရားလို့သိကဝိဇ္ဇာလို့မဟုတ်ဘူးလားဝိဇ္ဇာဆိုတဲ့တဏှာလာအောင်မလားမလာတော့ဘူးတဏှာမလားဥပါဒံလာအောင်မလားကိရိတဝက်မချုပ်လားကိရိတဝက်ချုပ်တော့ကမ္မဝက်မချုပ်လားနောက်ခန္ဓာဇက်မသိလားနိရောဓကဲဈာစေခန္ဓာကဖြစ်ဖြစ်အသစ္စာလို့တိတာကနောက်ခန္ဓာမလားလားကိစ္စတော့အကွက်ဖန်တော့ကွက်ရှိ
တဲ့ဝတ်လည်းဘယ်နှပါငါးလေးလီဤရှစ်သွေကိုညောင်းကျင်းနေလို့ပြောတာရှင်းတော့ဖောက်ပြန်နေတာ